နာပိုလီအသင်းတပည့်အန်ဆယ်လော့တီကဘရာဇီးတိုက်စစ်မှုနေမှာသာဘာစီလိုနာအသင်းကိုပြန်လည်ရောက်ရှိခဲ့မယ်ဆိုရင်ဒီပြဗယ်ဘာတီအတွက်လူစင်းရွေးချယ်ရမှာအခက်အခဲဖြစ်စေလိမ့်မယ်လို့သုံးသပ်ခဲ့ပါတယ်။လက်ရှိအချိန်မှာအသက်26နှစ်အရွယ်ဘရာဇီးတိုက်စစ်မှုနေမှာဟာ PSG အသင်းမှာမပြောမရွှေ့ဖြစ်နေပြီးအသင်းဟောင်းဘာစီလိုနာကိုပြန်လည်ပြောင်းရွှေ့မယ်ဆိုတဲ့သတင်းတွေကြကြပြတ်မြတ်ထွက်ပေါ်နေကြတာဖြစ်ပါတယ်။ဘာစီလိုနာအသင်းတာဝန်ရှိသူတွေဘက်ကတော့နေမှာကိုကမ်းလှမ်းမှုပြုလုပ်ထားတာမရှိခဲ့ဘူးလို့ဆိုခဲ့ပြီးအပြောင်းရွှေ့သတင်းတွေကိုညှင်းဆိုထားပါတယ်။ဘာစီလိုနာအသင်းဟာဒီရာသီမှာပြင်သစ်တိုက်စစ်မှုဂရစ်စမန်၊နယ်သာလန်လူငယ်ကွင်းနယ်လူဒီယွန်းတို့လိုကျယ်ဝင့်ကစားသမားတွေကိုခေါ်ယူထားတာကြောင့်နေမှာကိုပြန်လည်ခေါ်ယူဖို့ဖြစ်နိုင်ခြေနေပါတယ်လို့သိရပါတယ်။လက်ရှိအချိန်မှာဘာစီလိုနာတိုက်စစ်ပိုင်းအတွက်ရွေးချယ်စရာကမက်ဆီ၊ဆွာရက်စ်၊ဂရစ်စမန်၊ဒမ်ဘီလီ၊ကော်တင်ဟိုးတို့လိုထိပ်သီးကစားသမား၅ဦးထိရှိနေကြတာဖြစ်ပါတယ်။အဲဒီလိုအခြေအနေတွေကြောင့်နေမှာသာအသင်းဟောင်းကိုပြန်လည်ရောက်ရှိလာခဲ့မယ်ဆိုရင်ဗယ်ဘာတီအနေနဲ့လူစင်းရွေးချယ်ရမှာအခက်အခဲဖြစ်နိုင်တယ်လို့အန်ဆယ်လော့တီကသုံးသပ်ခဲ့တာဖြစ်ပါတယ်။အန်ဆယ်လော့တီကတကယ်လို့နေမှာသာပြန်ရောက်လာမယ်ဆိုရင်လူစင်းရွေးချယ်တဲ့နေရာမှာဗယ်ဘာတီအတွက်လွယ်မှာမဟုတ်ဘူး။ဒါပေမဲ့ဒါကိုစီမံခန့်ခွဲနိုင်တဲ့အရေးသွေးမျိုးဗယ်ဘာတီမှာရှိလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။အရင်ကလည်းဒီလိုကိစ္စတွေကိုသူဆောင်ရွက်ခဲ့ပူပါတယ်လို့ပြောကြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အန်ဆယ်လော့တီကသူတို့အသင်းနဲ့သတင်းတွေထွက်ပေါ်နေတဲ့ Real Madrid ကွင်းလယ်လူ James Rodriguez နဲ့ပတ်သက်ပြီးမှတ်ချက်တစ်စုံတစ်ရာမပေးလိုဘူးလို့ဆိုခဲ့ပါတယ်။